Okay TBH Labs နေကြိုဆိုပါရစေကျွန်တော်ဒီနေ့မှာ information တွေလည်းအများကြီးပေးမယ်ပြီးတော့နားလည်မှုလွဲနေတာတွေကိုလည်းအများကြီးရှင်းပြပေးမယ်ပြီးတော့ပစ္စည်းတွေအများကြီးကိုလည်း showcase လုပ်ပေးမယ်ဆိုတော့ဖုန်းတွေမှာအားသွင်းမှုအတွက်ပေါ့နော်တခုဝယ်တော့မယ်ဆိုလို့ရှိရင်နည်းနည်းလွဲနေတာလေးတွေကျွန်တော်တို့တွေ့တယ်ပေါ့နော်လက်ရှိ user တော်တော်များများကိုယ့်ဖုန်းကဘယ် charger ဘယ်ကြိုးဘယ် power bank သုံးသင့်လဲလို့မေးတာမျိုးထက်ဘယ်ဟာအားသွင်းပုံမြန်လဲလို့မေးပြီးတော့ဝယ်တာပုံများနေတယ်ဆိုတော့တကယ်တမ်းဆိုလို့ရှိရင်ဖုန်းတိုင်းကသူတို့သတ်မှတ်ထားတဲ့အားဝင်နှုန်းပေါ့နော် input ampere ဆိုတာရှိတယ်အဲ့ဒီသတ်မှတ်ထားတဲ့အားဝင်နှုန်းနဲ့ကိုက်ညီမဲ့ charger ခေါင်းရယ်ကြိုးရယ်ဝယ်သုံးနေတယ်ဆိုတော့အများစုဖုန်းတွေမှာဖုန်းအားဝင်နှုန်းကိုက်ညီတဲ့ကြိုးတို့ခေါင်းတို့ original ပါလာတာပေါ့နော်ဒါပေမဲ့တချို့သောဖုန်းတွေပေါ့နော်တချို့သောဖုန်းတွေပေါ့အလွယ်ပြောရမယ်ဆိုလို့ရှိရင် iPhone 8ကနေပြီးတော့12 series ဖုန်းတွေက18 watt fast charging support ပေးရတဲ့နဲ့ original ပါလာတာ5 watt ခေါင်းတွေပဲလာတယ်11 series ကလွဲလို့ပေါ့နော်12 series ဆိုလို့ရှိရင်တော့ခေါင်းတော်မပါလာတော့ဘူးအေးပါဆိုတော့ငကို18 watt နဲ့အားသွင်းတာအားပြည့်အောင်လို့2နာရီပဲသွင်းရမယ့်ဟာကို5 watt နဲ့အားသွင်းမယ်ဆိုရင်3နာရီဝန်းကျင်လောက်ကြာသွားတတ်တယ်ဒါ iPhone ပဲမဟုတ်ဘူး Android user တွေလည်း original ကျိုးနဲ့ခေါင်းတွေကပျက်စီးသွားတာမျိုးပျောက်သွားတာမျိုးအဲ့မျိုးကြောင့်အပေါ်တစုံဆောင်ထားခြင်းတယ်ဆိုလို့ရှိရင်လည်းရွေးရမယ့်အလုပ်လေးတွေပါလာတယ်ပေါ့နော်ဆိုတော့ဒီနေရာမှာမှန်ကန်တဲ့အားသွင်းခေါင်းရဲ့ကျိုးရဲ့မသုံးဆိုလို့ရှိရင်ဘယ်လိုပြဿနာလေးတွေရှိမလဲဆိုတာကိုနည်းနည်းရှင်းပြမယ်ဒီနေရာမှာ2မျိုးတော့ခွဲပြောရမယ်ဗျပထမတစ်ချက်ကလိုအပ်တဲ့ ampere ထက်ပိုများတဲ့အခြေအနေဆိုတော့ပိုများပြီဆိုရင်ဘာဖြစ်မလဲဖုန်းပိုပူမယ်ဗျာအဝင်ရတော့မြန်တယ်ဒါပေမဲ့ရေရှည်မှာဘက်ထရီကိုထိခိုက်လာနိုင်တယ်ကြာလာလို့ရှိရင်ဘက်ထရီ life cycle ကြာလာတာနဲ့အမျှအကုန်တာလည်းပုံမှန်ထက်ပိုမြန်လာလိမ့်မယ်ဆိုတော့ဘယ်လိုပြောရမလဲအဝင်မြန်မယ်အထွက်မြန်မယ်ပေါ့ဗျာဆိုတော့ဒုတိယတစ်မျိုးကကျတော့လိုအပ်တဲ့ ampere ထက်လျော့တဲ့အခြေအနေမျိုးဆိုတော့အဲ့လိုမျိုးဆိုလို့ရှိရင်အားသွင်းနေတော့မှဖုန်းကပူမယ်ဆိုတော့ဘက်ထရီကလည်းလိုအပ်တဲ့အချိန်ထက်ပိုပြီးတော့အလုပ်လုပ်ရတယ်အကုန်နှုံးကတော့အကုန်နှုံးဆိုတာ battery life ပေါ့နော်အဲ့ဒါကတော့ပုံမှန်ပါပဲဒါပေမဲ့ဒီအခြေအနေနှစ်ခုစလုံးရဲ့ဆိုးကျိုးတွေက battery health ကိုထိခိုက်စေတယ်ဒါကတော့အကြမ်းမြင့်ယူဆထားလို့ရတယ်ပေါ့နော်ဆိုတော့အခုချိန်မှာတချို့သောအယူဆအမှားတွေကဘာတွေရှိမလဲဖုန်းတိုင်းက over input protection ပါတာပဲလို့ထင်တဲ့သူမျိုးရှိကြတယ်အားကြိုက်တဲ့ဟာနဲ့သွင်းပါကွာဒါပိုရတယ်ဆိုတာမရှိဘူးရတယ်ကိစ္စမရှိဘူးလို့ထင်ကြတာမျိုးတွေရှိတယ်ဒါဖုန်းတိုင်းအတွက်တော့မဟုတ်ဘူးဗျာတင်မလားဟိုဖုန်းတွေအတွက်ကတော့ဒါသိမကောင်း generallyဆိုဖုန်းကအတိအကျမထိန်းနိုင်ဘူးဗျဥပမာအဖြစ် output ampere လက်ခံနိုင်တာနိုင်တယ်ဥပမာ5 watt 10 watt ဖုန်းတွေကိုသူတို့ထက်ပိုမြင့်တဲ့ charger တွေသုံးတဲ့ချိန်မှာ7 watt တို့12 watt တို့အဲ့လိုဝန်းကျင်မျိုးတွေနဲ့ဝင်နေတာမျိုးတွေရှိတတ်တယ်ဆိုတော့လက်တွေ့အနေနဲ့စမ်းပြမယ်ဆိုတော့ဒီ iPhone တွေမှာ5 watt ပဲလက်ခံနိုင်တဲ့ iPhone ကို5 watt ထက်ပိုများတဲ့ charger နဲ့သွင်းတဲ့ချိန်မှာ5 watt ထက်ပိုထွက်နေတယ်so fast charging အနေနဲ့မှာဖုန်းရဲ့ circuit အလုပ်လုပ်ပုံကဒါ30လောက်ရှိတယ်ပေါ့နော်0 to 80အတွင်းဆိုလို့ရှိရင် fast charging 80ကိုကျော်လို့ရှိရင် normal charging အပြည့်ဖြစ်အောင်သွင်းမယ်ပြည့်သွားပြီဆိုလို့ရှိရင်ဖုန်းအားကို 100% ထက်မလျော့အောင်လို့ထိန်းပေးထားတဲ့ trigger charging ဆိုတာလည်းပါသေးတယ်ဆိုတော့စုစုပေါင်း30လို့ပြောရမှာပေါ့ဖုန်းမသုံးတဲ့အချိန်ဒီတိုင်းမှာ standby ရှိနေတယ်ဆိုလို့ရှိရင်လည်း power waste ကတော့အနေငယ်အများရှိတာပဲလေဆိုတော့အဲ့ဒီ power waste ကိုဖြစ်တာနဲ့ချက်ချင်းပြန်ဖြည့်ပေးတာအဲ့ဒါကို trigger charging လို့ခေါ်တာ fast charging မပါတဲ့ဖုန်းတွေက normal charging နဲ့ trigger charging နဲ့ဆိုပြီးတော့2ဆင့်ပဲရှိမယ်အဲ့ဒါကြောင့်လည်းပိုကြတာဟုတ်ဆိုတော့ဒီနေရာမှာအဝင်နှုံမှန်တဲ့ charger နဲ့ cable နဲ့သုံးမယ်ဆိုရင်ပုံမှန်ဝင်တယ်ဖုန်းအတွက် battery health ကလည်းကောင်းမယ်တက်တာစီမယ်ပေါ့နော် battery ကိုတိတ်ပြီးတော့ဒုက္ခမရောက်စေဘူးပေါ့ဒါပေမဲ့ဒီနေရာမှာတစ်ခုပြောချင်တာက battery ဆိုတာသုံးတဲ့အခောက်ရေပေါ်မှာမူတည်ပြီးတော့ battery health ကတော့ကျလာမှာပဲအထူးသဖြင့် fast charging ဖုန်းတွေက normal charging ဖုန်းတွေထက် battery health ပိုကျတာအမြန်တယ်အဲ့လိုအကြမ်းမြင့်သတ်မှတ်လို့ရတယ်ဒါပေမဲ့သတ်မှတ်ထားတဲ့ fast charging range ထဲမှာပဲရှိနေရင်တော့အဲ့ဒီ battery health ကသူ engineering team က design လုပ်ထားတဲ့အတိုင်းအတာအထိတော့ healthy ဖြစ်ဖြစ်နဲ့သုံးလို့ရတာတော့များပါတယ်ဆိုတော့လိုရင်းတိုရှင်းပြောမယ်ဗျာဆိုတော့မှန်ကန်တဲ့အားသွင်းစနစ်နဲ့သွင်းမယ်ဆိုလို့ရှိရင် battery life ကြာခဲ့မယ်ဆိုတော့မမှန်ကန်တဲ့အားသွင်းစနစ်နဲ့သွင်းရင် battery health ကြာတာမြန်တယ်ဆိုတော့ကျိုးတို့ခေါင်းတို့ power bank တို့အဲ့ဒါတွေဝယ်တော့မယ်ဆိုလို့ရှိရင်အရင်ဆုံးသိရမယ့်အချက်ကကိုယ့်ဖုန်းကိုဘယ်လောက်ထိ ampere wattage လက်ခံနိုင်လဲပေါ့နော် charger တို့ power bank တို့မှာလည်း output ampere တွေ watt hour တွေကိုရေးထားရှိတယ်အဲ့ထဲမှာကိုယ့်ဖုန်းနဲ့ကိုက်ညီတဲ့ product ကိုရွေးဝယ်ဖို့လိုလိမ့်မယ်ဆိုတော့ကိုယ့်ဖုန်းရဲ့လက်ခံနိုင်အားကိုဖုန်းကနေစစ်လို့ရတယ်ဆိုတော့ setting about အဲ့ထဲမှာ status ဒါမှမဟုတ်မိဖုန်းတွေထဲမှာဆိုလို့ရှိရင် setting my device အဲ့ထဲမှာ verification တွေကနေပြီးတော့ဝင်ကြည့်လို့ရတယ်အဲ့လိုကြည့်လို့မရတဲ့ဖုန်းတွေမှာဆိုလို့ရှိရင်လည်းသူတို့ဖုန်းကိုဘယ်လောက် input ရှိရမလဲဆိုတာကို product page မှာပဲပြထားလေးရှိတယ်ဆိုတော့ဒီနေ့မိတ်ဆက်မဲ့ပစ္စည်းက V.Jun ကထုတ်ထားတဲ့ charger 3မျိုးရယ် cable 3မျိုးရယ်ဆိုတော့ပထမဦးဆုံးပြောမယ့်ကောင်က multi device user တွေပေါ့နော်ဘယ်ဖုန်းနဲ့မဆိုအဆင်ပြေခြင်းနဲ့ဆိုတဲ့သူတွေအတွက်ဒီ V.Jun ရဲ့ one stop charger ဆိုတော့ဒီကောင်ကိုကြည့်လိုက်မယ်ဆိုရင်ဒီကောင်မှာအပေါက်က3ပေါက်ပါတယ်ဆိုတော့အောက်ပေါက်မှာ total 38 watt ရှိတယ်ဆိုတော့ဒီမှာအပေါက်မှာအစိမ်းပေါက်လေးအပြာပေါက်လေးရရှိမယ်ဗျာအစိမ်းပေါက်က9 volt 2 ampere 18 watt ထွက်မယ်
ကျန်တဲ့နှစ်ပေါက်ကတော့ဖုန်းရဲ့ input လက်ခံပေးလို့ရတဲ့အမြင့်ဆုံး ampere အား5 volt 2.4 ampere 12 watt ပေါ့နော်အဲ့ဒါနဲ့အနိုင်ဆုံး5 volt 1.6 ampere 8 watt အားထွက်ပေးနိုင်တယ်ဆိုတော့ဒီနှစ်ပေါက်မှာ intelligent shunt ဆိုတဲ့ကောင်ပါတယ်ဆိုတော့ intelligent shunt ဆိုတာဘာလဲသူက device တစ်ခုကနေပြီးတော့လက်ခံပေးလို့ရတဲ့ ampere အားလိုက်ထွက်ပေးတဲ့ circuit agreement တစ်ခုပါဥပမာဗျာကြိုက်တဲ့ပေါက်ကိုထိုးလိုက်တဲ့အချိန်မှာကိုယ့်ရဲ့ဖုန်းက10 watt လက်ခံနိုင်နေဆိုရင်သူက10 watt ထွက်ပေးတယ်ဆိုတော့10 watt အောက်ဆိုလို့ရှိရင်10 watt အောက်ထွက်ပေးတယ်အဲ့လိုမျိုးပေါ့နော်ဆိုတော့ body အနေနဲ့မှာ ABS အမှားသားသုံးထားတယ်ဒီကောင်ရဲ့ဈေးက13000အရောင်ကတော့ဒီမှာမြင်တဲ့အတိုင်းပဲအနက်ရောင်ပေါ့နော်ဆိုတော့ဒီ ABS အသားစားရဲ့ဒီထူးခြားချက်ကိုပြောရမယ်ဆိုရင် तू က density များတယ်တိတ်သေးစားမြင့်တယ်ပေါ့နော်ပြီးရင်မာတယ်အကျန်းခံတယ်လျှက်စစ်ကူးတံကိုကာကွယ်ပေးနိုင်တယ်ပြီးတော့အပူဒဏ်လည်းခံနိုင်တယ်ဆိုတော့အခုလက်ရှိပါတဲ့ wattage အရာက18 watt အပေါက်ကတော့အများစု Android mid-range တွေကနေပြီးတော့ flagship တွေအထိအဆင်ပြေလိမ့်မယ်18 watt input လက်ခံနိုင်တဲ့ power bank ဥပမာအဖြစ် V.Jun PD series power bank တွေကိုအားသွင်းမယ်ဆိုလို့ရှိရင်လည်းအားဝင်မြန်လိမ့်မယ်ဒါပေမဲ့ဒီနေ့မှာတစ်ခုပြောစရာရှိတာကဒီကောက်မှာiPhone user တွေအတွက်ကတော့ fast charging မရအောင်ဆိုတော့ကျန်တဲ့နှစ်ပေါက်ကတော့ဒီ iPhone 6တို့7 Plus တို့အဲ့လိုမျိုးပြီးတော့ Android အများစုပေါ့နော်10 12 watt အထိလက်ခံနိုင်တဲ့ phone user တွေအတွက်အဆင်ပြေတယ်ဆိုတော့ဒီ V.Jun ရဲ့ one stop charger ကဖုန်းတစ်လုံး power bank တစ်လုံးနဲ့ကင်တဲ့သူတွေဖုန်းနှလုံး power bank တစ်လုံး user တွေဖုန်းတစ်လုံး power bank နှလုံး user တွေတို့တွေအတွက်ဆိုလို့ရှိရင်ဖုန်းကိုအားသွင်းရင်းနဲ့ power bank တွေကိုလည်းအားမှန်မှန်နဲ့သွင်းထားလို့ရတယ်ဆိုတော့တက်နေရာပေးနေကြမလို့တော့ဘူးပေါ့နော် okay ဟိုကောင်အတွက်ကဒီ adapter ဒီကောင်အတွက်ကဒီ adapter အဲ့လိုမျိုးလုပ်နေကြမလို့တော့ဘူး okay ဆိုတော့နောက်တစ်ခုက real 2 ampere charger ဆိုတဲ့ကောင်ပါအဲဆိုတော့ကျွန်တော်တို့ဒီမှာပြထားတဲ့၄ခုပေါ့နော်ဆိုတော့အဲ့ဒီကနေပြီးတစ်ခုကိုယူပြလိုက်မယ် okay ဆိုတော့နာမည်ရဲ့အတိုင်းပဲ real 2 ampere ထွက်တယ်ပေါ့နော်အောက်ပို့အနေနဲ့က5 volt 2 ampere 10 watt တကယ်ထွက်ပေးနိုင်တယ်သူ့ရဲ့ body က ABS သားသူ့ရဲ့ body feeling ကသူကခုနကောင်နဲ့တိတ်မတူသူက UV ဆေးဖြန်းထားတယ်သူက UV ဆေးဖြန်းထားတဲ့အတွက်ချောမွေ့တယ်လက်ရာချွေးရာအဲ့မျိုးတွေတိတ်မထင်ဘူးပေါ့နော် matte black ပေါ့ဒီကောင်ကတော့matte black တခုတည်းနဲ့မဟုတ်ဘူးကျွန်တော်တို့ red wine တို့ pacific blue တို့ diamond limited edition white ဆိုပြီးတော့၄ရောင်ရမယ်ဆိုတော့ဒီ product ကိုဘယ်လိုလူတွေကသုံးလို့အဆင်ပြေမလဲဆိုတော့10 watt input ရမယ့် phone user တွေ power bank user တွေအဲ့လိုမျိုးတွေအတွက်ပေါ့နော်သူကတော့တပေါက်စာပဲပါမယ် okay နောက်တစ်ခုကကြတော့ iPhone fast charging သမားတွေအတွက်ပါအခုဒီက iPhone fast charging နဲ့ပတ်သက်ပြီးမပါသေးဘူးဆိုတော့ဒီကောင်မှာကျွန်တော်ဖောက်ပြီးသားဟာလေးရှိတယ်ဆိုတော့ iPhone fast charging user တွေအတွက်ကကြတော့ V.Jun ကတစ်မျိုးထုတ်ပေးထားတာပါနော် V.Jun PD charger plus ဆိုတော့ iPhone 8ကနေပြီးတော့နောက်အထိပေါ့နော်နောက်ထပ် generation တွေအကုန်လုံးကင်တဲ့သူတွေအတွက်သူကထုတ်ပေးထားတာ V.Jun PD charger အဲ့ဒါကိုမှ PD cable နဲ့တခါလေးတွဲပြီးတော့မိတ်ဆက်မယ်ဘာလို့လဲဆိုတော့ဆက်လိုက်တွဲသုံးရမှာမလို့ပါဒီကောင်လေးနဲ့တွဲသုံးရမှာပေါ့နော်ဒီကောင်ကိုဒီကောင်နဲ့တွဲသုံးရမှာဆိုတော့ PD charger ကြောင်းပြောမယ်သူကလည်း ABS သားပဲအောက်ပုတ်က18 watt အဲ့ဒါမှ 22.5 watt max ထွက်မယ်ဆိုတော့ compatible ဖြစ်တဲ့ brand တွေကခုနကကျွန်တော်ပြောလိုက်တဲ့ iPhone 8နဲ့နောက်ပိုင်းရယ် Samsung တွေ Huawei တွေQC 2.0 3.0 compatible ဖြစ်တဲ့ကောင်တွေပေါ့ဆိုတော့သူ့ရဲ့ဈေးက13000ရှိမယ်ဆိုတော့ဒီကောင်ကလည်းထုံးစံတိုင်းပဲခုနကလိုပဲတစ်ပေါက်ပဲပါတယ် Type C ပေါ့နော် okay ဆိုတော့သူ့ရဲ့ကြိုးကြောင်းပြောမယ် PD cable ကြိုးကြောင်းပြောမယ်သူက TBE wire TBE wire ဆိုတာဒီလိုမျိုးနှစ်ယောက်ပေါင်း2600ပေါ့ဆိုတော့သူက Type C output ဒါမှမဟုတ် PD output က C2 Lightning ရယ် C2C ရယ်နှစ်မျိုးသုံးနေရတယ်ကျွန်တော်တို့စီမှာလောလောဆယ်ရှိနေတာတော့C2 Lightning ပေါ့နော်ဆိုတော့ C2 Lightning ကတည်တာပါတယ်18 watt ထိလက်ခံနိုင်တဲ့ iPhone တွေအတွက်မှန်ကန်တဲ့ fast charging စနစ်ပါဆိုတော့ရိုး USB output နဲ့သွားမယ်ဆိုလို့ရှိရင်ကြတော့10 to 12 watt လောက်ပဲထွက်မယ်အားဝင်မြန်တဲ့အပြင်ဖုန်းလည်းရမ်းဘူးတယ်ဆိုတော့18 watt မှန်တယ်ဆိုလို့ရှိရင် generally ပြောတာเนาะ0 to 50တဝက်လောက်ကိုပေါ့နော်ဖုန်းအားရဲ့တဝက်လောက်ကိုမိနစ်30ဝန်းကျင်လောက်နဲ့ဖြည့်ပေးနိုင်လိမ့်မယ် 100% ထိဖြည့်မယ်ဆိုလို့ရှိရင်2နာရီဝန်းကျင်လောက်ကြာမယ်ဆိုတော့ဒီနေရာမှာတစ်ခုပြောစရာရှိတယ်ပေါ့နော်ကြိုးခေါင်းကဒါ lightning ဖြစ်နေလို့ iPhone နဲ့ပဲသုံးလို့ရတယ်လို့ပြောချင်တာတကယ်တမ်းကတော့ adapter က Type C နဲ့ထွက်တာဖြစ်တဲ့အတွက်ကြိုက်တဲ့ brand ပေါ့နော်18 watt ကိုလက်ခံနိုင်တဲ့ PD အားသွင်းစနစ်နဲ့ဆိုလို့ရှိရင်အကုန်လုံးနဲ့ compatible ဖြစ်တယ် okay ဆိုတော့ကျိုးမှာနောက်တစ်ခုထပ်မိတ်ဆက်ဆရာရှိတယ်အဲ့ဒါကကြတော့ V.Jun ရဲ့ IC cable ဆိုတဲ့ကောင်ဆိုတော့ तू ကအဲ့ဒီ cable ကဒီမှာကျွန်တော်ထုတ်ထားတာလေးရှိတယ်ဆိုတော့ဒါကြတော့ gamer တွေအတွက်ပေါ့နော်ဘာထူးခြားလဲဆိုတော့ဒီမှာ तू က right angle လေးလုပ်ပေးထားတယ်ဆိုတော့ IC cable ဆိုတာအတူကောက်ရေးထားတာပေါ့နော် invisible copper cable ပါဆိုတော့မမြင်ရလောက်အောင်ကိုသေးတဲ့အာသွင်းကြိုးဆိုတဲ့သဘောမျိုးပေါ့အဲ့လိုမျိုးပြောထားတာဆိုတော့အယောင်အနေနဲ့ကကျွန်တော်အခုဒီမှာပြထားတဲ့အနီရယ်
အမဲရရှိမယ် iOS အတွက်ဒီ Lightning ကြိုးရော Type C ရော Micro USB ရော၃မျိုးလုံးလာမယ်ဆိုတော့သူ့ရဲ့ကြိုးက TBE wire ဈေးကဒီကောင်က9500ရှိမယ်သူ့ရဲ့ပုံစံကဒီလိုမျိုးဗျာဒီလိုတက်ရမှာဆိုတော့ game ဆော့လို့ရှိရင်လက်ကနေပြီးဒီလိုထိုးထွက်မနေတော့သိရမလားဟိုအသွင်းနဲ့ game ဆော့ခြင်းနဲ့ဆိုတဲ့သူမျိုးတွေပေါ့နော် recommend ပေးတာတော့မဟုတ်ဘူးဒါမြှောက်ပေးတာတော့မဟုတ်ဘူးဒါပေမဲ့လုံးချင်လုံးလို့ရတယ်လို့ပြောတာဆိုတော့သူ့ရဲ့ဒီကြိုးကောင်းလေးတွေပေါ့နော် frame လေးတွေပေါ့ frame metal housing လေးတွေနဲ့လုပ်ပေးထားတယ်အလွယ်တကူမကွဲဘူးဆိုတော့ဒီကောင်လေးကဘယ်လိုဖြစ်ရင်ကွဲမလဲပေါ့နော်မေးချင်စရာရှိတယ်ပြောမယ်ဆိုရင် scenario ဘာရှိမလဲဆိုတော့အာမသွင်းနေတဲ့အချိန်မျိုးမှာတက်နေမိတာမျိုးပဲဖြစ်ဖြစ်ဒါမှမဟုတ်တစ်ခုခုအပေါ်ကနေပြီးတော့လေးလေးပင်ပင်ပြုတ်ကြတာမျိုးပဲဖြစ်ဖြစ်ဖိမိတာမျိုးပဲဖြစ်ဖြစ်အဲ့ဒါမျိုးဆိုလို့ရှိရင် plastic တွေထည့်စားလို့ရှိရင်အများကြီးပို့ပြီးတော့အကျန်းခံနိုင်မယ်ဆိုတော့နှစ်ဖက်စလုံးပေါ့နော်ဒီ lightning ဘက်ရောဒီ type A ဘက်ရောနှစ်ခုစလုံးကို gold plating လုပ်ပေးထားတယ်ဆိုတော့ gold plating လုပ်ထားတဲ့အတွက် connectivity ပိုကောင်းတယ်ပြီးတော့တန်ကြေးမတက်ဘူးဆိုတော့ longevity ပိုကောင်းတယ်ပေါ့နော်ပို့ပြီးတော့ကြာသုံးလို့ရတယ်ပေါ့ကျွန်တော်ဒီမှာတစ်ခုစမ်းပြမယ်ဒီကောင်ကိုတက်ထားလို့ရှိရင်ဒီတက်ထားတဲ့ဟာကနေပြီးတော့ဒီအထိပေါ့နော်အဲ့ဒါ6mm ပဲရှိတယ်ဆိုတော့မတိမတာလောက်လေးပဲခံစားရတယ်ပြီးတော့ကျွန်တော်ကတော့ဒီမှာတော့ lightning ကြိုးနဲ့စမ်းပြတာပေါ့နော်ဒီ၃မျိုးစလုံးမှာ lightning ပဲဖြစ် type C ပဲဖြစ်ဖြစ် micro ပဲဖြစ်ဖြစ်ဟိုဘက်ဒီဘက်လှည့်ထိုးလို့ရတယ်ဆိုတော့ micro USB နဲ့ပါလှည့်ထိုးလို့ရတယ်ပေါ့နော် reversible micro USB ကိုသုံးပေးထားတာဆိုတော့အဲ့ဒါလေးကတော်တော်လေးမိုက်တယ်စဉ်းစားပြီးထိုးနေစရာမလိုဘူးကြသိလားဘယ်လိုထိုးတဲ့တယ် very good ပဲအဲ့ဒါတော့ဆိုတော့လက်တစ်ဖက်ထဲနဲ့သုံးမယ်အသွင်းနေနဲ့သုံးမယ်ဆိုလဲအဆင်ပြေတယ်ဆိုတော့ကြိုးခဏကြိုးတက်တဲ့ user တွေအတွက်ထုတ်ထားတဲ့ဟာနောက်တစ်ခုရှိသေးတယ်ဆိုတော့အဲ့ဒါတော့ဒီကောင်လေးပါ V.Jun ရဲ့ HPSG 2.0 head protection spring cable ပါဆိုတော့နာမည်ကတော့အရှည်ကြီးပဲဒါဒီကောင်လေးကိုနည်းနည်းရှင်းပြမယ်ဒါဒီကောင်ကိုခုကျွန်တော်ဒီမှာလက်ထဲမှာကင်နေရတော့အမဲဒါပေမဲ့အပြရဲ့အနီရဲ့အမဲရဲ့3ရောင်ရမယ်ခုနကအတိုင်းပဲ3မျိုးစလုံးရမယ်ပေါ့နော်ခေါင်း3မျိုးစလုံးလုံးရမယ်ဒီကောင်ကတော့ micro USB နဲ့ဒီကောင်ကလည်း9500ပဲဆိုတော့ဒီကောင်ကဘာထူးခြားချက်ရှိလဲဆိုတော့ခေါင်းနှစ်ဖက်စလုံးမှာဒီကောင် spring ပါတယ်ဆိုတော့လက်ချွေးထွက်တဲ့သူတွေထည့်စဉ်းစားတဲ့ကြိုးမျိုးပေါ့နော်ဘာလို့လဲဆိုတော့သူ့ရဲ့ကြိုးမှာဒီလက်မချောတဲ့လှိုင်းလေးတွေလုပ်ပေးထားတယ် grip လေးတွေလုပ်ပေးထားတယ်ပေါ့နော် texture လေးရှိတယ်ဒါသူ့ရဲ့ material က TBE သားပါဆိုတော့သူ့ရဲ့ spring မျိုးကျွန်တော်တို့ကြည့်မယ်ဆိုရင်သူက spring ကအလွယ်တကူကျွတ်မထွက်သွားအောင်လို့နှစ်ဖက်စလုံးမှာပေါ့နော်ဒီခေါင်းထဲမှာထည့်မြုပ်ထားတာ inside ထဲမှာထည့်မြုပ်ထားတာဆိုတော့သူ့မှာလည်းထုံးစံတိုင်းပဲနှစ်ဖက်စလုံး gold plating လုပ်ထားတယ်တန်ကြီးမတက်ဘူး connectivity ပိုကောင်းတယ်ကြာသုံးခံတယ်ထုံးစံတိုင်းပဲ V.Jun brand မှာဘာဖြစ်လို့ ABS အမာသား TBE အပြော့သားအဲ့ဒါတွေကိုပဲထက်ကသုံးနေတာလဲဘာတွေဆန်းလို့ဒါတွေကြီးပဲအသုံးများနေတာလဲဆိုတော့ ABS ကိုပြောပြမယ်ပေါ့နော် तू ကသူ့ရဲ့အသားကထူးခြားချက်၃ခုရှိတယ်ဆိုတော့တိတ်သေးစားအရန်မြင့်တဲ့အတွက်အကျန်းခံတယ်တိတ်သေးစားမြင့်လို့အပူဒဏ်လည်းပိုခံနိုင်တယ်90 degree Celsius လောက်ကို3နာရီ4နာရီလောက်တောက်လျှောက်အပူပေးတာကို तू ခံနိုင်တယ်ဗျာပြီးတော့ရက်စစ်ကူတာလည်းကာကွယ်ပေးတယ် insulator ပေါ့ ABS အသားစားကိုကြတော့ကျွန်တော်တို့ daily life မှာဘယ်လိုနေရာမျိုးတွေတွေ့နိုင်လဲဆိုတော့phone original မှာပါတဲ့ charger တို့အသွင်းကောင်းရဲ့နှစ်ဖက်ခေါင်းတို့ပြီးတော့ power bank တို့အဲ့ဒါတွေမှာသုံးများတယ်ဆိုတော့တို့ကိုကျွန်တော်တို့အမြင့်ကနေပြီးတော့ပြစ်ချတဲ့နည်းလမ်းနဲ့စမ်းပြမယ်ဆိုတော့ကျွန်တော်တို့ပြစ်ချတာကတော့ဘယ်အရာကိုမဆိုပြစ်ချတဲ့အတိုင်းပဲကျွန်တော်တို့ပြစ်ချကြည့်တယ်ပေါ့နော်ဆိုတော့အမြင့်3နေရာကနေပြစ်ချတယ်ပထမဦးဆုံးအမြင့်ကတော့ကျွန်တော်တို့ခါးလောက်ကနေပြီးတော့ပြစ်ချတယ်ဆိုတော့ပြစ်ချလိုက်တဲ့အချိန်မှာဒေါင်လေးမှာ scuff လေးတေးသေးလေးပေါ်တယ်အဲ့ဒီ scuff လေးကဒီအသွင်းကောင်းရဲ့ function ဘာလို့မှမထိခိုက်ဘူးပေါ့နော်ဆိုတော့ထားပါတော့အဲ့ဒါကြီးနောက်မှဆက်ပြောမယ်ဆိုတော့ဒုတိယတစ်ချိန်ထပ်ပြစ်ချမယ်ဒီတစ်ခေါက်ကတော့ရင်ဘက်လောက်အမြင့်ကနေပြီးတော့ပြစ်ချတယ်ထုံးစံတိုင်းပဲပြုတ်ကြတာကျွန်တော်တို့ပဲကျွမ်းလို့လားကံမဲကောင်းလို့လားတော့မသိဘူးပေါ့နော်ပြုတ်ကြတဲ့ angle ကမတူဘူးဆိုတော့ scuff နောက်တစ်ခုထပ်ဖြစ်တယ်နောက်ထပ်တစ်ချိန်အနေနဲ့ကျွန်တော်တို့6ပေခွဲ9ပေအမြင့်လောက်ကနေပြီးတော့ပြစ်ချကြည့်တယ်ဆိုတော့ဒီမှာလည်းထုံးစံတိုင်းပဲနောက်ထပ် scuff တစ်ခုပဲထပ်ဖြစ်တယ်3ခါပြစ်ချတယ် scuff 3ခုဖြစ်တယ်အဲ့ဒီ scuff 3ခုစလုံးဒီကျွန်တော်တို့ type C အပေါက်ဘက်ရော2ပင်ဘက်ရောဘယ်ဟာမှထိခိုက်ခြင်းမရှိဘူးအဲ့ဒါနဲ့ကျွန်တော်တို့ကပြုတ်ကြတာလုံးနဲ့ဘာမှမဖြစ်ဘူးဆိုတော့ပြစ်ပေါက်ကြည့်တယ်ဟုတ်ကဲ့ပြစ်ပေါက်တယ်ပြစ်ပေါက်တော့လေ scuff နောက်တစ်ခုထပ်ပေါ်တယ်ဒါပဲဘာမှမဖြစ်ဘူးအဲ့ဒါနဲ့ပြင်းပြင်းရှိတာနဲ့ကျွန်တော်တို့ကားနဲ့တက်ကြည့်ကြည့်တယ်နောက်နဲ့ကြိတ်တယ်ရှေ့နဲ့ကြိတ်တယ်ဆိုအဲ့လိုကြိတ်လိုက်ပြီးတဲ့အချိန်မှလည်းဘာမှတော့မဖြစ်သွားဘူးထူးထူးဆန်းဆန်းပဲကွဲသွားတာတွေအပ်သွားတာတွေဘာမှမဖြစ်ဘူးပင်နေမှလည်းအကောင်းမယ်တော့ functionality ဘိုင်းမှာဘာမှထိခိုက်မှုမရှိဘူးဆိုအမြင့်အမတော်တဆပြုတ်ကြတာကိုစမ်းပြထားတာပါเนาะဒါကတော့တမင်တကာကိုလုပ်ပြထားတာပါဆိုတော့နေ့စဉ်ဘဝမှာတော့ကျွန်တော်တို့ခုနကလုပ်ပြလိုက်တဲ့ဟာလောက်တော့ extreme ဖြစ်မှာမဟုတ်ပါဘူးဖြစ်မယ်ဆိုရင်လည်းခံနိုင်နေပေါ့ဗျာအဲ့ဒါကိုပြောချင်တာ TB အသားကိုပြောရမယ်ဆိုရင် तू ကနူးညံ့တယ်ခုနကကောင်နဲ့မတူဘူးခု
ခုနကကောင်မှားတယ်ဒီကောင်ကနှူးညံ့တယ်အဲ့ဒါကိုမှဒီ scratch တွေပိုခံနိုင်တယ်ပုတ်တိုက်တာပေါ့နော်အဲ့ဒါကိုခံနိုင်တယ်ပြီးတော့လျှက်စစ်ကောက်ွယ်မှုလည်းအားကောင်းတယ် insulator ကောင်းတယ်တူပဲအဲ့ဒါတော့ဆိုတော့ဘ ഹു တုဒအနေနဲ့ပြောရရင် TBH သား brand ရဲ့ original အသွင်ကြိုးတွေငကြက်ကြိုးတွေအဲ့ဒါတွေမှာအသုံးများတယ်အဲ့သူ့ရဲ့ကြိုးအထူက 0.6 mm သုံးထားတယ်ဆိုတော့ original ကြိုးတွေထက်တော့ပိုထူတယ်ဆိုတော့ဒီကောင်ရဲ့ခံနိုင်မှုပေါ့နော်ဒီကောင်ဘယ်လောက်ထိ extreme abuse ကိုခံနိုင်လဲဆိုတာကိုကျွန်တော်တို့ကြိုးကို20 liter ရေတံဘူးကိုမှပြမယ်ဆိုတော့ဒါရေဘူးပါရေပြည့်ပါပါတယ်ဆိုတော့စမ်းကြည့်အောင်ကဲတော့ကြည့်တမျိုးကြီးဘာမှဖြစ်ဘူးအရာလေးနည်းနည်းထင်သွားတာတော့ရှိတာပေါ့လေနော်โอเคနောက်တစ်ခေါက်ထပ်စမ်းကြည့်မယ်တကယ်လေးချောင်းသက်သေးပြန်လာပါโอเคဆိုတော့နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့အပိုင်းတွေမှာ V.Jun cable တွေမှာသုံးလို့ရှိတဲ့ gold plating ရွှေရောင်တွေ nickel plating တွေအဲ့လိုမျိုး auto catalytic plating လို့လည်းခေါ်တယ်ပေါ့နော်ငွေရောင်လုပ်ထားတာတစ်ခုပေါ့အဓိကရည်ရွယ်ချက်ကကျတော့သူကတန်ကြီးတက်တာတို့ဒီ oxidation ကြောင့်ဒီကျိုးတစ်ချောင်းရဲ့3ရတဲ့တက်တန်းကိုတူသွားတာမျိုးတို့အဲ့လိုမျိုးမဖြစ်အောင်ကာကွယ်ပေးတာပါကျိုးတွေမှာရိုးတန်တို့အလူမီနီယံတို့သုံးတာတွေရှိတယ်တန်ကျတော့တစ်လားလောက်ဆိုပြက်ပြီအလူမီနီယံတွေကနည်းနည်းပိုခံတယ်3-4လလောက်ခံတယ်ပေါ့နော်ဆိုတော့ copper လည်း durability ကောင်းတာပဲဘာဖြစ်လို့ V.Jun ကျိုးတွေမှာ copper plating မသုံးတာလဲဆိုတော့copper တွေကိုအတွင်းပိုင်းမှာသုံးတာအဆင်ပြေတယ်အောက်ဆီဂျင်နဲ့ထိတဲ့အချိန်ပေါ့နော် oxidation ဖြစ်ပြီးတော့မဲတက်လာမျိုးရှိတတ်တယ် copper အဲဒါကြောင့်မလို့သုံးရတာပိုကျတဲ့တက်တန်းပိုရှည်တဲ့ gold plating နဲ့ nickel plating နဲ့ကိုသုံးတာပါ okay ဆိုတော့ဒီလောက်ဆိုလို့ရှိရင်ဘ ഹു တုဒတွေလည်းအများကြီးရသွားပြီဘယ်ဟာနဲ့ဘယ်လိုတွဲသုံးရမှာလဲဆိုတာကိုလည်းသိသွားလိမ့်မယ်လို့ထင်တယ်ဆိုတော့ကျွန်တော်ဒီနေ့ showcase လုပ်သွားတဲ့ V.Jun product တွေကိုမြန်မာပြည်အနှံ့ဝယ်လို့ရတဲ့ဆိုင်တွေကိုကျွန်တော် description ထဲမှာ link လေးထည့်ပေးထားတယ်အဲ့ဒီမှာတစ်ချက်ဝင်ကြည့်လိုက်လို့ရပါတယ်မေးချင်တာရှိရင်လည်းအောက်က comment တွေမှာပဲဝင်ရောက်ဆွေးနွေးညှိခုံမေးမြန်းသွားလို့ရပါတယ်နောက်နေ့မှတွေ့တာပေါ့